အားလုံးမင်္ဂလာပါ channel msr marshala ma ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်တနင်္ဂနွေနေ့ကခင်ဗျားတို့အတွက်သတင်းကောင်းနေကြီးပဲရှိတဲ့နေ့လို့ပြောလို့ရပါတယ်အကြောင်းကတော့ဘောင်စင်ပွဲနဲ့ UFC 302ပွဲရှိလို့ပါဆိုတော့ကြည့်ရှုသူတွေဘက်ကခင်ဗျားတို့စားသောသူတွေဘက်ကတော့ဘောင်စင်ပွဲပြပြချင်း UFC ပွဲကိုတောက်လျှောက်ကြည့်လို့ရတယ်ကျွန်တော်ဘက်ကကြတော့သိအောင်ပင်ပန်းမယ်နေ့ပါအကြောင်းကတော့လင်းနိုင်ဝင်းချင်းမှာဘောင်စင်ပွဲပေါ့နော်ဒီယွန်တေးဝိုက်တာတို့ပွဲရှိတယ်ပြီးတော့ဒမီတီဗီဗိုတို့double loss တော့တကယ်နာမည်ကြီးကစားသမားတွေ sorry မှာထုံးမှန်ပွဲတွေရှိတယ်ဆိုတော့အဲ့ဒီပွဲနဲ့ဒီ UFC နဲ့တော့လွတ်တယ်အဲအဲ့တော့ UFC ပွဲမတိုင်ခင်မှာကျွန်တော်ဘောင်စင်ပွဲကိုတောက်လျှောက်တညာလုံးနီးပါးလောက်ကျွန်တော်လွှင့်ပေးရမယ်6နိုင်ထိုးလောက်ဘောင်စင်ပွဲပြီးသွားတဲ့အချိန်မှာ UFC ပွဲကိုကူပြီးတော့တောက်လျှောက်ဆက်လွှင့်ပေးရမယ်ဆိုတော့ကျွန်တော်ကအဲ့ဒီနေ့ညပေါ့နော်စနေနေ့ညတနေ့ကနေ့နေ့မနက်တောက်လျှောက်ကျွန်တော်ကလောက်ရမှာပါတနေ့ကနေ့နေ့နေ့လောက်မှပြီးမှာပါအဲ့တော့ကိုပါကိုတွေးထားပါတော့။ Okay အဲ့တော့ဒီနေ့ပြောမှာကတော့အဲ့ဒီဘောင်စင်ပွဲမှာကျွန်တော်သဘောကျပြီးတော့ခင်ဗျားတို့လည်းစိတ်ဝင်စားလောက်မဲ့ပွဲ၃ပွဲကိုပြောပြမှာဖြစ်ပါတယ်။ဒီ၃ပွဲကတော့ Dimitri Vivo နဲ့ Malas Nak ဒုတိယပွဲကတော့ Daniel Dubois နဲ့ Philippe Hargovis နောက်ဆုံးပွဲကတော့ Dion Dewider နဲ့ Zili Chan တို့ပွဲပဲဖြစ်ပါတယ်။အဲတော်တော်များများကိုတော့တိတ်တော့မိတ်ဆက်စီရမလို့တချို့ကတော့မိတ်ဆက်ရမယ်တချို့ကစားသမားတွေဆိုရင်ကျွန်တော်အခုမှသိရဗျာဒါအမှန်တိုင်းဝင်ခံရမယ်ဆိုရင်တော့အခုမှသိရအဲဒီနာမည်ကိုကြားတော့မှကျွန်တော် Google ရိုက်ရှာပြီးသိတဲ့ကစားသမားတွေလည်းရှိတယ်ဒါပေမဲ့အဲ့ကစားသမားတွေကလည်းစောက်ချင်မဟုတ်တာကိုသာပြီးတွေးရတယ်ဆိုတော့ဘာကြောင့်ကျွန်တော်ဒီ၃ဘွဲ့ကိုရွေးလဲဆိုတာလဲတပွဲချင်းတွေမှာရှင်းပြသွားမယ်ပထမဆုံးဘွဲ့ကတော့ Dimitri Vivo တို့ဘွဲ့ကနေစရအောင်လုံးဝပြောမယ်ဆိုရင် Dimitri Vivo ကိုကျွန်တော်က Canelo Everest နဲ့ပွဲမှာကျွန်တော်စသတိတာအဲ့ပွဲမှာလဲ Canelo Everest ကလိုလဲကူနဲ့ပဲဒီ Light Heavyweight တန်းရဲ့ WBA Super ကမ္ဘာကိုရသွားမယ်လို့ပဲထင်ခဲ့တာဒါပေမဲ့ Canelo Everest လို့ကောင်မျိုးကိုဆုတ်ပြတ်တက်ပြီးကြောင်းပြောက်တော့ Dimitri Vivo ကပြင်းပြနိုင်လိုက်တယ်အဲ့နောက်ပိုင်းမှာသူက Pound for Pound Ranking ပေါင်စင်ရဲ့ Pound for Pound Ranking မှာ1 to 10နဲ့ကိုဟတ်ချလောဆိုဝင်သွားတယ်လွယ်လွယ်ကူနဲ့ဝင်တာမျိုးတော့မဟုတ်ဘူးစူးစမ်းပြီးတော့ရောက်သွားတာပေါ့ဆိုတော့ Dimitri Vivo ကတော့တော်တော်များများသိမှာရုရှားနိုင်ငံသားဖြစ်တဲ့အခုတော့ Kazakhstan သားဖြစ်နေပြီသူကအရင်တော့ WBA Super ကိုမူပိုင်ရထားတယ်အခုနောက်ဆုံးပွဲမှာ IPO Light Heavyweight ကိုထပ်ရတယ်ဆိုတော့ကပတ်နှစ်ခုပိုင်ရှင်ဖြစ်နေပြီ Pound for Pound Ranking နဲ့မှာလည်း1 to 10နဲ့ဝင်နေပြီအရက်က6ပဲရှိတယ်အသက်က33ရပြီ Dimitri Vivo လူတိုင်းသိနေလောက်ပြီဆိုတော့သူ့ရဲ့ပြိုင်ဘက်ကMalas Nak လို့ခေါ်တဲ့လစ်ပြားသားလေးဒီကောင်လေးကဒီကောင်လေးတော့မဟုတ်ပါတော့အသက်30ရှိနေပြီဒီကောင်လေးတော့မဟုတ်ပါအဲဒီဘဲက22ပွဲမှာရှုံးပွဲလုံးဝမရှိဘူးခြေစားလက်စားတော်တော်ပြင်းတဲ့အထက်မှာပါတယ်ဒါပေမဲ့သူက World Class Level ကိုမရောက်ခင်တော့ကပွဲတွေမှာခြေစားလက်စားပြင်းထားတာဆိုလိုချင်တာကအာ record တော့ရှိတယ်ဒါပေမဲ့ကလေးဘိုလို့ဖြစ်နေတာပေါ့နော်အခုမှလူကြီးဘိုနဲ့စတွေ့ရမှာပေါ့အခုမှဘိုအောင်တင်တို့နဲ့စတွေ့ရမှာအဲ့လိုမျိုးပေါ့ကြီးမှာ Dimitri Vivo ကို 1.022 Malas Nak ကို 14.6 ပေးထားတယ်။အာ73000တောင်กว่าတယ်ပေါ့เนาะ 14.6 ဆိုတော့73000တောင်กว่าတယ်။ကျွန်တော်အမြင်ရကတော့ဟိုတော်တော်လေးရိုင်းနေလို့မြင်တယ်။ဒါကလည်းလောင်းတဲ့လူတွေပေါ်မူတည်ပြီးတော့ပွဲပေါ့ကြီးအပြောင်းလဲဖြစ်တာဗျာ။ဒါတော့ကျွန်တော်ကစောတကတက်ခွင်းတော့မရှိဘူး။အဲဒါမဲ့ကျွန်တော်ဒါဆိုရင်တော့ငါးစားကြော်ကြော်ပဲပေးတယ်။ဘာလို့လဲဆိုတော့ဇနက်ကလေပြားသားတို့ထုံးစံတိုင်းနောက်မဆုတ်တပဲနဲ့ဆော့တက်တယ်မက္ဆီကိုသားတွေရဲ့ဇာနဲ့နည်းနည်းလေးတွားတူတယ်လေပြားကောင်တွေလည်းအဲ့ဒီအဲ့ဒါတပေါက်တော့ရှိရယ်ပညာရန်ကြီး Vivo လောက်မကောင်းလို့ဆိုမှသူကနေသူ level တစ်ခုမှတော့ရှိပါတယ်ဆိုတော့ရှုံးပွဲမရှိစံချိန်ကိုရထားတယ်22ပွဲမှာရှုံးပွဲမရှိဆိုတာလေဘလို့ပဲကလေးဘောပဲဖြစ်ဖြစ်ဗျာအလုပ်လဲချော်ချော်နဲ့22ပွဲမှာတစ်ခါလောက်တော့ရှုံးသွားနိုင်ခြေရှိတယ်ဒါခင်ဗျားတို့သိမှာပါ Combat Sport ဆိုတာအဲ့ဒါကိုတော့မရှုံးမနဲ့ဒီအဆင့်ကြီးရောက်လာတယ်ဆိုတဲ့ကွာသူကလည်းစောက်ချင်တော့မဟုတ်ဘူးကျွန်တော်ကဒီပွဲကိုတော့ Vivo ကအမှန်ဆုံးဖြတ်နိုင်သွားလိမ့်မယ်လို့ပဲထင်ပါတယ်နောက်တစ်ပွဲကိုသွားအောင်နောက်တစ်ပွဲကတော့ Daniel Dubois နဲ့ Philippe Hargovis Daniel Dubois ကိုကျွန်တော်ဦးဆက်နဲ့ပွဲမတိုင်ခင်တည်းကသတိထားမိတယ်။အင်္ဂလန်နိုင်ငံမှာပေါ့နော်နာမည်ကြီးတဲ့ကစားသမားတွေကိုကျွန်တော်ရရှာကြည့်လိုက်တဲ့အခါမှာ Daniel Dubois ကတက်လာတယ်။ဆိုတော့ကျွန်တော်သူ့ရဲ့ဘိုင်ကိုလေ့လာဘူးတယ်သူ့ပွဲလေးတွေကြည့်ဘူးတယ်။ဒါမဲ့ဦးဆက်နဲ့ပွဲမှာတော့ပုံပြီးသတိထားမိသွားတာပေါ့နော်။မှတ်မိကြမယ်လို့ထင်ပါတယ်ဦးဆက်နဲ့ပွဲမှာကDaniel Dubois ရဲ့ body shot တစ်ချက်ကပေါ့နော်ဒီကပတ်နားကိုထိသွားတဲ့အချိန်မှာအိုဆက်ကနေပြီးတော့သူ့ကိုဒီ low blow နေရာကိုထိုးပါလေဆိုပြီး complaint တက်တယ်အဲ့ဒါနဲ့ပဲအဲ့ဒီဘက်မှာနည်းနည်းအိုဆက်နဲ့သူနဲ့ကနည်းနည်းလေးအဲ့လိုမျိုးအငင်းပွားပဲဖြစ်သွားရပေါ့နော်သူက WBO ထိတက်ပြီးတိုင်တာငါဘွဲကိုပြန်ပြီးစစ်စစ်ပေးဖို့ကျွန်တော်အဲ့အကြောင်းလည်း post တစ်ခုအနေနဲ့ရေးတော့တင်ဖို့ပါတယ်ဆိုအဲ့ဘက်မှာကျွန်တော် Daniel Dubois ကိုတတိထားမိရယ် Daniel Dubois ကစောတဲ့ပုံစံကသူကကိုလဲရင်လဲမယ်ဒီကောင်လဲလဲမယ်နည်းနည်းရင်းထိုးတယ်ဗျာသူမျိုး attack လုပ်တဲ့အချိန်မှာသူကပြန်ပြီးတော့ဂျော်ဒီပြန်ပွင့်တက်တယ်။ဘောင်စင်မှာအရေးကြီးဆုံးက attack နဲ့ defense နဲ့ကတစ်ချိန်တည်းမှာဖြစ်နေရတယ်။
ကျန်ဖလာတဲ့အချိန်မှာရှိုးရာသည်ဘယ်ဘက်ကျော်ကိုဘလော့လုပ်ထားတယ်ညာဘက်မှာဒီလက်ကကတ်နေရတယ်စသဖြင့်အဲ့လိုမျိုးအထက်ကန်ဒက်ဖန့်နဲ့အဲ့လိုမျိုးတခါတည်းတွဲနေရတာကိုကပေါင်းစင်းရဲ့ signature အဲ့ signature ကဒန်နီယယ်ဒိုဘလော့စ်မှာတောင်းပြီးမတွေ့ရအောင်ကဘာစင်းကိုရောက်နေတဲ့ကစားသမားတယောက်အနေနဲ့ကအဲ့ဒီအချက်မရှိတဲ့အခါတော်တော်လေးရှော့ရှိတယ်ဆိုတော့ဒီအချက်ကိုမပြင်းဘူးဆိုရင်တိုးသည်အဲတကယ် champion ပေါ့နော် real champion နဲ့ဖြစ်ဖို့ရခိုင်နှုန်းနည်းသွားလိမ့်မယ် intern saver တလောင်းနဲ့ပဲသူကျင်းတဲ့နေရလိမ့်မယ်ဖလီဗီဟာဂိုဗစ်ကခရိုအေးရှားနိုင်ငံသားခရိုအေးရှားကလည်းဘောက်ဆာတွေတိတ်ပြီးတော့ထွက်လိရှိတယ်ခရိုအေးရှားဘလိုပိုင်းနေမှာကောင်းလဲဆိုတော့အိုလံပစ်ပိုင်းနေမှာဆိုရင်ခရိုအေးရှားပုံစံတွေကကျန်းတယ်ဗျာပြောမယ်ဆိုရင် 1 to 5 အဲ့လောက်ဝင်ချင်မှရှိတယ်အိုလံပစ်ကိုတွားကြည့်ကြည့်လိုက် 1 to 5ဝင်ချင်မှခရိုအေးရှားကောင်တကောင်ပေါ့ပါတယ်သူလည်းခုနကပွဲလိုပဲလုံးဝရှုံးပွဲမရှိတဲ့ကစားသမားပဲ16ပွဲထိုးတယ်16ပွဲလုံးလုံးဝရှုံးပွဲမရှိဘူးတခုရှိတာကဖိလစ်ပီးရဲ့အားနည်းချက်ပဲပြောရမလားအားသာချက်ပဲပြောရမလားတော့မသိဘူးသူကအနည်းဆက်ဆုံးတူတာကဆိုးလင်းဦးနဲ့တူတယ်ကိုဆိုးကြီးနဲ့ဘာကြောင့်တူရလဲဆိုတော့ထိုးသက်ပုံတူရလဲမဟုတ်ဘူးအာအစာပိုင်းမှာပွဲအစာပိုင်းမှာသူကဒီဇယ်အင်ဂျင်လိုပဲဗျာအထနေတယ်ဒီဘဲကဖိလစ်ပီးကအထနေပြီးတော့အချိန်ကြာလာတာနဲ့အမြတူကပွဲချိန်ကြာလာနဲ့အမြသူရဲ့ပြိုင်ဘက်ကိုသူရဲ့ opponent ကိုဖတ်ပြီးွားရဲ့အချိန်ပေါ့နော်ဒီကောင်ဘလို့ဆော့တယ်လဲဆိုတာသိပြီးတော့နောက်ပိုင်းမှာတပြေးပြေးနဲ့တရေရေးနဲ့တက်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 ပြီးတော့ဆော့တတ်တဲ့ကစားသမားအလဲထိုးပွဲများတယ်အဲသူလဲမောက်ဝင်မောက်မယ်သူလဲရင်းတော်ထိုးတယ်သူလဲမောက်ဝင်မောက်မယ်သူပြိုင်ဘက်ကိုလဲအမောက်ပဲတိတ်မယ်ဆိုတော့ကောင်းမျိုးဆိုတော့ဒီပွဲကတော့ကြည့်ကောင်းပြီဗျဒူပလက်စ်ကလဲရင်းထိုးရတယ်ဖိလစ်ပီးကလဲရင်းထိုးတယ်ဒါပေမဲ့ဖိလစ်ပီးကကြတော့သူများကို attack လုပ်တဲ့အချိန်မှာ defense မှာတခါတည်းတွဲတယ်ဒူပလက်စ်ကသူများကို attack လုပ်တဲ့အခါမှာ defense ရင်ပွင့်နေတတ်တယ်အဲဆိုတော့ဒီပွဲမှာဒူပလက်စ်ကကျွန်တော်အစောပိုင်းကပြောတယ်ပေါ့နော်သူများကို attack လုပ်တဲ့အချိန်မှာကိုယ့်ရဲ့ဒီဂျောတွေပွင့်နေတဲ့ stand ကိုကိုယ့်ရဲ့အမားတစ်ခုကိုမပြင်နိုင်ဘူးဆိုရင်ဖိလစ်ပီးကပဲတက်လူကအပေါ်မှာရှိနေတဲ့လူကိုဝနူးကနေဝရင်းအောင်ပတ်သွားလိမ့်မယ်လို့ကျွန်တော်အနေနဲ့မြင်တယ်။ပေါက်ကြီးမှာတော့ဖိလစ်ပီးဟာဂိုဗစ်ကို 1.513 ဒန်နီယယ်ဒိုဘလော့စ်ကို 2.72 ပေးထားပါတယ်။ဒီပေါက်ကြီးကိုတော့လုံးဝလက်ခံပါတယ်။ Sorry မြေကင်တက်အရီနာမှာထိုးမဲ့ပွဲမှာနောက်ဆုံးပိတ်ခေါင်းပွဲအနေနဲ့ထိုးမှာကဒီယွန်ဒေးဝိုက်တာရင်နဲ့ဇီလီဂျန်ကျမ်းဝေလီတော့မဟုတ်ဘူးတရုတ်ချင်းတော့တူတယ်ကျမ်းချောင်းချောင်းချောင်းအဲတရုတ်တွေပဲဝိုက်တာကြီးကတော့ no need to introduce ပါပေါင်စင်ကိုနည်းနည်းလေးသိရလို့ဆိုရင်တော့ဝိုက်တာကြီးကိုသိပါလိမ့်မယ်သူကတိုက်ဆန်ဖျူရီနဲ့ပွဲနောက်ပိုင်းမှာလက်ရည်ကျသွားတယ်နောက်ဆုံးပွဲဂျိုးဆက်ပါကားနဲ့ပွဲမှာဆိုရင်ကျွန်တော်ထင်တော့မထင်တော့အဲ့ပွဲကိုကျွန်တော်လိုက်လွင့်ခဲ့ပူတယ်တညာလုံးမိတ်ဖန်နဲ့ထုံးစံတိုင်းမဲ့ sorry မှာထုံးမဲ့ဆိုရင်ကျွန်တော်တို့တညာလုံးအိတ်လို့မရအောင်ညာလုံးမိတ်ဖန်နဲ့စောင့်ပြီးတော့ကျွန်တော်လိုက်လွင့်ခဲ့ပူတယ်အဲ့ပွဲမှာဒီလိုဒေဝိုက်တာထွက်လာတဲ့ပုံစံကလုံးဝပွဲကိုလုံးဝစိတ်မဝင်စားဘဲနဲ့ထွက်လာတာဗျာဖိုက်တာတဲကိုကြည့်လိုက်တဲ့အခါကျွန်တော်တို့က90ရာခိုင်နှုန်း80ရာခိုင်နှုန်းရာခိုင်နှုန်းလောက်ကိုကျွန်တော်တို့ကသူ့ရဲ့စိတ်ကိုခံမှန်းလို့ရနေပြီအဲဆိုတော့သူကျောင်းဝိုင်းနဲ့ကိုဝင်လာတဲ့အချိန်ပေါ့နော်လောကစိတ်မပါဘဲနဲ့အဲ့လိုစိတ်ပြက်လက်ပြက်နဲ့ဝင်လာတာမျိုးကိုအဲ့ဘွဲမှာတော်ပြီးတွေ့ရတယ်ဆိုတော့အဲ့ဘွဲမှာကျွန်တော်ထင်နေခဲ့တဲ့အတိုင်းပဲဂျိုးဆက်ပါကာကိုသူ decision နဲ့ရှုံးသွားတယ်အမှန်မှန်ဆိုဂျိုးဆက်ပါကာနဲ့ဒီယိုဒေးဝါတာနဲ့ဆိုရင်ပုံမှန်အားဖြင့်ပေါ့နော် technically အရာဆိုရင်ကိန်းကနဲ့နေအရာ record တွေအရာဆိုရင်ဒီယိုဒေးဝါတာကအထက်ကျေးပေါက်တယ်တကယ်လေဒီယိုဒေးဝါတာအထက်မှာပါရှိရဗျဂျိုးဆက်ပါကာကောင်းပါတယ်ဒါပေမဲ့ဝိုက်တာသည်အထက်မှာပဲရှိရမယ်နိုင်နိုင်ကျေလဲပုံမြင့်တယ်လို့အားလုံးလဲထင်ကျေးပေးခဲ့ကြသလိုပေါက်ကျေးလဲကွာဟာမှုရှိခဲ့တယ်ဒါပေမဲ့တကယ်ပွဲကြတော့ဂျိုဆက်ပါကာကပဲ decision နဲ့နိုင်သွားတယ်ဆိုတော့ဝိုက်တာကိုတုံသက်ရမယ်ဆိုရင်လက်ရည်မငြိမ်တော့ဘူးအသက်ကလည်း50နာကတ်လာပြီဆိုတော့ဒီတပွဲမှပြန်ပြီးမနိုင်ဘူးဆိုရင်သူ champion ပြန်ဖြစ်ဖို့အိမ်မက်ကတော်တော်လေးကိုအလံဝေးသွားလိမ့်မယ်ဇီလီကျန်းကလည်းဂျိုဆက်ပါကာကိုပဲရှုံးခဲ့တာဆိုတော့သူတို့နှစ်ယောက်မှတူတာကနှစ်ယောက်လုံးဂျိုဆက်ပါကာကိုအမှတ်နဲ့ရှုံးထားတယ်ဇီလီကျန်းကဂျိုးဆက်ပါကာကိုရှုံးပြီးတော့ WBA Inter Heavyweight ကိုပေးလိုက်ရတယ်ဆိုတော့နှစ်ယောက်လုံးကဂျိုးဆက်ပါကာကိုရှုံးမှုတယ်ရှုံးမှုတဲ့အတွက်ကြောင့်မလို့ဂျိုးဆက်ပါကာကအခုဆိုရင် WBC WBO IBF Inter Champion 3ခုကိုရထားတယ်3ခုလုံးက Inter Champion နေဆိုတော့ Inter ရတဲ့အတွက်ကြောင့်မလို့အချိန်မရွေးတကယ် Real Champion ကိုစိန်ခေါ်ခွင့်ဂျိုးဆက်ပါကာမှာရှိနေပါပြီဒီယွန်ဒေးဝိုက်တာကိုဂျယ်လီကျန်းရောဂျိုးဆက်ပါကာကိုရှုံးမှုတယ်ဒါကတူညီရဲ့ချက်ပြီးတော့နောက်ထပ်တူညီရဲ့ချက်ကသူတို့နှစ်ယောက်လုံးကအဲ့ဒီကွင်းအခုထိုးမဲ့ကွင်းပေါ့နော်ကင်တက်အရီနာမှာပဲဂျိုးဆက်ပါကာကိုနှစ်ယောက်လုံး decision နဲ့ပဲရှုံးခဲ့ပူတာပါဒီပွဲကဘာကပတ်ကိုမှလုံးမဲ့ပွဲမဟုတ်ဘူးနှစ်ယောက်လုံးအတွက်ကဒီတပွဲမှမနိုင်ဘူးဆိုရင် champion ကပတ် intern on saver တခုပြန်လူကွင်းကိုဝေးကွာသွားမဲ့ပွဲဆိုလိုချင်တာကကိုယ့်ရဲ့နာမည်ကိုကိုမဖြစ်မနေပြန်ယူရမဲ့ပွဲပါဆိုတော့ဒီပွဲကတော့အမာယွင်းခံလို့မရအောင်ဒီပွဲမှာရှုံးသွားတဲ့လူကအောက်တစ်ဆင့်ကိုထပ်ပြုတ်ကျသွားမှာဖြစ်ပါတယ်ပေါက်ကြီးမှာဆီလီကျန်းကို 1.572 ဒီယွန်ဒေးဝိုက်တာကို 2.519 ပေးထားပါတယ်အဲအရင်ကြီးတော့မကွာပါဘူးဒီပေါက်ကြီးကိုလည်းစောတကမတက်လို့ပါဘူးဒီပွဲကိုလည်း
သိမခံမှန်းညင်ဘူးဗျာ။ဘာလို့လဲဆိုတော့ Wider G ကိုပို့ကြိုက်တယ်ဆိုပေမဲ့ Wider G ကနောက်ပိုင်းမှာစိတ်တက်တော်တော်လေးကြာလာတဲ့ပုံစံကိုတွေ့ရတဲ့အတွက်ကြောင့်မလို့ဒီဘက်ကိုကျွန်တော်ကတော့50 50ပဲပေးပါတယ်။ပေါက်ကြီးကိုလည်းမမဆော်တကမတက်လို့ပါဘူးဒီပွဲကိုစီစဉ်တာကတော့ Queensberry Promotion နဲ့ Mushroom ပေါင်စင်တို့ကနေပြီးတော့စီစဉ်တာဖြစ်ပါတယ်ကဘာပေါ်မှာနာမည်ကြီးဆုံးပေါင်စင် Promotion 5ခုရှိပါတယ်ပွဲနဲ့တော့မဆိုင်ဘူးဒါပေမဲ့တခါလေးထည့်ပြောလိုက်မယ်နံပါတ်1ကတော့ Mushroom ပေါင်စင် Eddie Han ကင်တွယ်တယ်ပေါ့နော် Eddie Han ကိုတော့သိကြမယ်လို့ထင်တယ်ဒုတိယကတော့ Torrent ESPN နဲ့သူကပါတနာရှိတယ်ဗျာပြီးတော့ Golden Point Promotion Oscar De La Hoya ကင်တဲ့ Promotion ပေါ့နောက်ထပ်တစ်ခုကတော့ Premium ပေါင်စင် Promotion သူကကြတော့ Fox နဲ့ချိန်ထားတယ် Aerospan တို့ Tion Day Wider တို့ကိုအဓိကအပြင်စားကြောက်ချုပ်ထားတဲ့ promotion ပေါ့ဆိုတော့ဒီဘက်ကဘာလို့ Mushroom ကင်တာလဲပေါ့နော်အမှန်ဆိုရင် UK သားတွေလည်းပါတယ်ပြီးတော့ Dior De Whiter ကိုအဓိကပွဲထုတ်ထားတဲ့ပွဲဆိုတော့ Premier Bouncing Promotion နဲ့ Queensberry Promotion နှစ်ခုကင်ရမှာပါဒါပေမဲ့အခုကတော့ Queensberry Promotion နဲ့ Mushroom Bouncing Promotion တို့ကင်ထားတဲ့ပွဲဖြစ်ပါတယ် Okay ဒါလောက်ပါပဲအာ2ရက်နေပေါ့နော်ဟုတ်ပါတယ်2ရက်ပါ2ရက်နေမနက်ပေါ့စနေနေ့ညတနင်္ဂနွေနေ့မနက်ပေါ့စနေနေ့ညတကောင်ကြော်ပေါ့တနင်္ဂနွေနေ့မနက်ပေါ့ဗျာတနင်္ဂနွေနေ့မနက်၄နာရီဝန်းကျင်လောက်ဖြစ်ပါမယ် sorry မှာထုံးမဲ့ပွဲတွေကအချိန်ကိုခံမရနေလေးခက်ပါတယ်လိုတိုးပိုလျှော့ရှိရတဲ့အကြောင်းမလို့ပါ၄နာရီ၅နာရီဝန်းကျင်ပေါ့အဲ့ပွဲကိုကျွန်တော် Telegram မှာကျွန်တော် live လွှင့်ပေးမှာဖြစ်ပါတယ်ပြီးတော့ကျွန်တော် UFC 302ကိုတောက်လျှောက်ဆက်ပြီးလွှင့်ပေးမှာဖြစ်ပါတယ်အာ Ali Brilliant ကတည်းတော့ကျွန်တော်မလွှင့်ပြလောက်ဘူးmain cut ဒီလောက်ပဲလွှင့်ပြမယ်လို့ထင်ပါတယ်ကျွန်တော်နည်းနည်းတော့နားပြရစေဦးပေါ့เนาะပေါင်စင်ပွဲပြီးရင်ကျွန်တော်ခဏနားမယ်ပြီးရင် UFC ပွဲရဲ့ main cut တွေကိုတောက်လျှောက်ဆက်လွှင့်ပေးမှာဖြစ်ပါတယ် okay ဒါပါပဲကျွန်တော်ညောတာပါ channel msn ပါတနေ့ဝင်နေကြရင်တွေ့ကြရအောင်ဗျဒါပါပဲ